ဒေါ်တော့ရ66ခုနှစ်တရင်ကျော်လာပြီရောလေးရက်ရာကြကာလခဏနာကြီးမိနစ်30အချိန်ကစတင်လို့မန္တလေးမြို့အဝေယာရာမယံကင်းကျောင်းတိုက်မှာကျောင်းတိုင်ကဒါဟိကာမမြဖြစ်ကြတဲ့ဦးဝင်းဆွေဒေါ်တင်တင်ခိုင် မန်းရွှေလီကုမ္ပဏီမိသားတစုကမိမိတို့မန်းရွှေလီကျောင်းတော်ကြီးဆောက်လို့လူတန်း၍အောင်မြင်ပြီးမြောက်သည့်နှစ်နှစ်ပြည့်အထိုင်အမှတ်ဆင်ခြင်ပါတဲ့အောင်ပွဲမင်္ဂလာဓမ္မသဘင်ကိုယခုကမေတ္တာအသီးသမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့ရောက်ရှိလာခဲ့ကြကုန်သောတရားချစ်ခင်သူတော်ဆင်ပေါင်းတို့နှင့်တကွ 30တပုံးအရဆယ်မြင့်နှာအနန္တဆစ်ချဝလာမှာရှိကြကုန်သောအနန္တတတ္တဝါတွေမေယံခတ်သိင်ကင်းငြိမ်းကြပါစေဆေယခတ်သိင်ကင်းငြိမ်းကြပါစေနှလုံးစိတ်ဝိုင်းအေးချမ်းကြပါစေကိုစိန့်တပတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့တပတ်သဘင်ကိုစတင်ဖွင့်လှစ်ပါပြီ ธรรมะตะเป็นสัตว์ตนพ้นไปสู่แล้วศีลนาอีโทอะละ7นาทีนี้แล้วอโลมาชื่อบาดมัจฉิลีเจ้าหน่อยจีสร้างหลุดันออมเนติ2นิดปิเมื่อเรยะก้าวหมู่ก็เปลี่ยนลีตติยะเดสาฆานุตติโลขอยะเดก้าวหมู่ก็อสิมะปะออมเมโบโลเสียงจึ้งบาดเตยาบวย အဝေရာရာမနော်အဝေရာရာမကျောင်းတဲ့ရဲ့နာမည်ပြိသတ်ပါတယ်လေအဝေရာရာမဘေးရန်ကင်းတဲ့ကျောင်းတဲ့ကြီးပဲလို့အဓိပ္ပာယ်ရပါတယ်တကယ်ကင်းလိမ့်မယ်လို့ပဲထင်ပါနော်အဝေရာရာမဆိုတော့ဘုန်းကြီးတို့ဆိတ်ချလက်ချဒါဟောမှာ ဘေးရန်ခင်းပြီးသားကျောင်းတဲ့ကိုကအဝေရာရာမဆိုတော့ဩမန္တလေးတရားပွဲတွေညမထွက်ရအမိန်နဲ့ပါသွားတာဘေးကနေများပြန်စပါမလဲလို့စဉ်းစားတော့ကံကောင်းပါပါတော့အဝေရာနဲ့ပြန်စနော်နောက်ဘယ်တော့မှမဘေးရန်မှမရှိတော့ပရိသတ်ကြီးဒီတိုင်းယုံကြည်ရဲ့လားယုံကြည်ပါဗျာကျုပ်လည်းစူးစမ်းပြီးတော့ယုံမှ ယောအနတ္ထကုသလေနအဋ္ဌစရိယာဒုက္ခဝဟဟာပေတိအဋ္ဌံဒုံမေတောယောအနတ္ထကုသလေနအဋ္ဌစရိယာဒုက္ခဝဟဟာပေတိအဋ္ဌံဒုံမေတောဒုံမေရပညာမဲ့တဲ့ပုဂ္ဂိုလ်သည် အနတ္ထကုသလေနအကျိုးစီးပွားရှိတဲ့လုပ်ငန်းတွေကိုမကျွမ်းကျင်မနိုင်နေတဲ့အတွက်ကြောင့်ဝါအနတ္ထကုသလေနအကျိုးမဲ့လုပ်ငန်းတွေကိုကြည်သာလင်းကျွမ်းကျင်နိုင်နေတဲ့အတွက်ကြောင့်အဋ္ဌစရိယအကျိုးစီးပွားရှိအောင်ငါဆောင်ရွက်မယ်လို့ဘယ်လိုပဲဆောင်ရွက်ညာတော်လဲဒုက္ခဝဟ ချမ်းသာဒုက္ခတိုးပွားကြောင်းကောင်းတဲ့လုပ်ငန်းတွေကိုဆောင်ရွက်မယ်လို့ဘယ်လိုပင်ဆောင်ရွက်ညာတော်လဲပဲအနတ္တကုသလေနာအကျိုးရှိသည်ကိုမကျွမ်းကျင်ဘဲနဲ့ကျိုးမဲ့ကိုသာကျွမ်းကျင်နိုင်နေနေကြတဲ့အတွက်ကြောင့်ဒုံမီတော်ထိုကဲ့သို့သောလူမိုက်တွေဟာဟာပေတိအဋ္ဌံ အဋ္ဌာအကျိုးစီးပွားမှန်သမျှတွေကိုဟာပေတိဆုတ်ယုတ်အောင်လုပ်နေကြတယ်။ဒ
Dukhan chanda dukha manamyare go Habe di soya uang lo ni jare lo Dada nalido siya piyashi goro Myadhi wasa karuna shishu Hobyaro muke babe dadi Vaira Pridai, Salon Dalon Sheusa, Mayame. Don't be da, your babale. Don't be da, Pope. No, the da, a net, net, bada, piane. Binya mere, David, ya. Binya mesology, era lumaibe. Ira Vaira Pridai, Mengla Doma, Jenny, the Sagan Nalonga, Bala, net, bandi, da, lucy. Bane bane. Bala solosie brida jiga lumai lo dan biore. Hobe jara bandita sore bojai. Pienya shilo le biolo yare. Dura gaunlo le biolo yare. Era luave gulebe. Do me dane. Do me dane. Naboha da. Atuela. Adwala shini de saka. Domi dhaka bale soji binya me. Binya me de soloshi dhuti bala. Dhumi dhaka soloshi binya ta. Binya ta de soloshi dhuwa lukaung. Enaku di balito ma. Ta sadaka ma nyasa bhaya hora. Domi dhaka sore di binya me de lumaika. Chuanchenne expabe, no? Ba chuanchenne lu meluji. Bali salo naim bioya au. Anatta kudala. Ba miale? Anatta kudala. Anatta sura ka achume. Kudala bogo kudulu bada bimbiayahu. Kudala sura bodhi chuanchenne nainene. Bari go duro chanchen nai nini chata leyen to saloshi. Acho me longhandi go be chanchen la. Ispa sura in the itimajine. No? Era chanchen e sura kisa ha. Naku duro choye. Atta go chanchen ya me. Biyo baba le. Atta saloshi ye. Acho shire longhand. Dune adwe lai ka dukha shire. Baba le. Atta dhamoyin hita dhamoyin dhukha. Erari go chanchene bogo go kore atta kudala. Acho shire sivabhyame. Aalongo sene pa chandame. Erari ludhari chanda jaun lungan go chanchene dhambale atta kudala. Ludhari ya josivashima lode go chanchene dhudi atta kudala. Dhamma bhoven acho meri go chuanchen nai nini re. Lure se senere lure go chuanchen nai nini re. So in eri luha anatha kudala kho. Alam yadha vidha salam. Medha dhula yolai di salam dwe maba. Karaniya madha kudale na dobi. Karaniya adha kudale na. Bokwe, Garaniyam, Adha Gudalena, Soji? Adha Gudalena, Joshi Re Lungan Dego, Chwanje Naini Nesure Bokore Ha, Garaniyam, Biyuyame. Ha, Biyuyame Le Sroshi, Adha Gube Biyuyame, Hita Gube Biyuyame, Dukha Gube Biyuyame. Adha Joshi Re. Hida siwa pshyame. Dukha babir. Aalau koya seyo chanda ja. Eramyo chwanjeye malai atta kudala kovare. Anadha biaubyam biya. Babir. Jome. Ahida biaubyam biya. Siwa biya. Dukha. No. Dukha go biaubyam la. Babir. Aalau kose neba seye. Eramyo chwanjene lugo bako anatha kudala. Eri anatha kudala bogo ha belo bogo leso lumai bere. Unega balido ka biodare. Domi da bako.
အဲဒီလိုအကျိုးမဲ့ကိုကျွမ်းကျင်တော့ဒုက္ခဖြစ်တဲ့လုပ်ငန်းတွေကိုကျွမ်းကျင်နိုင်နေကြတော့ပညာမဲ့တော့အဲဒီလူတွေဟာလောကြရာအကျိုးရှိတဲ့လှုပ်ဆိုလှုပ်လိုက်ကြတာလုံရင်လုံရင်အကုန်လုံးကျိုးမဲ့ကြီးဖြစ်ကုန်တယ်ချမ်းသာကြောင့်အလုံးဆိုပြီးတော့လှုပ်တော့လှုပ်တာပဲလုံရင်လုံရင်အကုန်လုံးဒုက္ခဖြစ်ကုန်တယ်ဒါဇာတကမြတ်စွာဘုရားမိန့်တဲ့စကားပါ ယောအနတ္တကုသလေနအတ္ထသရိယဒုက္ခဝဟဟာပေတိအတ္တံဒုံမီတော်ယောဒုံမီတော်အကျင့်ပညာမဲ့တဲ့ပုဂ္ဂိုလ်တွေဟာအနတ္တကုသလေနအကျိုးမဲ့စီးပွားမဲ့ဒုက္ခရောက်မဲ့လုပ်ငန်းတွေကိုကြည်သာလဲကျွမ်းကျင်နိုင်နေနေကြတယ်အတွက်ကြောင့်ဒုက္ခဝဟဟာချမ်းသာဖြစ်အောင်ဆောင်ရွက်မဲ့လို့ဘယ်လိုပဲဆောင်ရွက်ကြစေကာမှု အတ္တသရိယာအကျိုးရှိတဲ့လုံငန်းတွေကိုလှုပ်ကြတယ်လို့ဘယ်လိုပဲပြောဆိုနေကြစေကာမှုဒုံမေရောပညာမဲ့ကြတဲ့အတွက်ကြောင့်မို့လို့အနတ္တကုသလေနာကျိုးမဲ့ကိုသာကျွမ်းကျင်နိုင်နေကြတဲ့အတွက်ကြောင့်မို့လို့ဒုက္ခချမ်းသာဒုက္ခမန္တမြတ်ကိုဟိတံကျိုးစည်းပါမန္တမြတ်တွေကိုအတ္တံကောင်းကျိုးချမ်းသာမန္တမြတ်တွေကိုဟာပေတိဆုတ်ယုတ်အောင်လုပ်နေကြတယ်လို့ တတလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်သည်ဝောဆံကရုဏာရှိရှုဟောပြတော်မူခဲ့ပါပေတည်းဒီလိုဒီပါဠိတော်ဖြင့်အလုံးကိုစကားလက်ဆောင်နှလုံးပေးထားတယ်အထကုသလအနတ္ထကုသလဘာနဲ့ပါရလိုက်လဲ ကုသလဆိုတဲ့ပုဂ္ဂိုလ်ကုသိုလ်လို့ဘာသာမပြန်ဘူးเนาะကျွမ်းကျင်သူဘာဖြစ်ဘာတွေကျွမ်းကျင်တယ်လဲဆိုအကျိုးရှိမဲ့စီးပွားဖြစ်မဲ့ချမ်းသာမဲ့အဲ့လိုအကောင်းတွေကိုကျွမ်းကျင်တာကိုဘာခေါ်အထကုသလဒုက္ခဖြစ်တဲ့လုပ်ငန်းတွေကိုနီးမျိုးစုံတန့်ကျွမ်းကျင်နေရင်ဒါအနတ္ထကုသလအကျိုးမဲ့လုပ်ငန်းတွေကိုပဲကျွမ်းကျင်နေတယ်ဆိုရင်ဒါဟာအနတ္ထကုသလ ဒီတော့ဘုန်းကြီးတို့ပြိဿာပေါင်းသူတော်ကောင်းတို့နော်တို့ဘာဖြစ်ဖို့ကောင်းတယ်လေနော်ကိုယ့်အကူနိဗ္ဗာန်မဲ့ဖို့ရဲ့တူတို့ကြီးဆူတောင်းမနေနဲ့အိုးနိဗ္ဗာန်ကလည်းဘယ်တော့လဲရောက်မှန်းမသိဘူးအဲ့တော့ဘာလဲဆိုတော့ဘဝသန္တရာခရီးမှာတို့တွေဘာလဲအထကုသလပုဂ္ဂိုလ်တွေပဲဘဝဆက်တန်ဖြစ်ပြရစေတော့မကောင်းလား အကျိုးမဲ့လုံငန်းတွေကိုကျွမ်းကျင်တဲ့အစ်စပမျိုးတွေတော့ဘေးဘဝမှမဖြစ်ပြရစေနဲ့ဒီလိုနော်ဥတီချက်ဒီကနေ့နော်မန်ရှယ်လီကျောင်းတကကြီးများနဲ့ကျောင်းမကြီးများတော့ဘာစုတွေတောင်းမလဲမသိဘူးစုတောင်းစရာတွေအများကြီးပဲဒီကနေ့ဒါလေးတိုက်တွန်းခြင်းပါကမ္ဘာသူကမ္ဘာသားလူအများတတ္တဝအများအနတ္ထအကျိုးမဲ့အဟိတစေဘဝမဲ့ဒုက္ခဆင်းရဲ အဲ့ရမျိုးတွေကိုကျွမ်းကျင်နိုင်နေတဲ့လူမျိုးဘယ်ဘဝမှမဖြစ်ပြရစေနဲ့မင်းတို့အဲ့ဒါဆူတောင်းဟုတ်လားလောကကြီးရဲ့အကျိုးစီးပွားကိုဆောင်ရွက်နိုင်တယ်စေဘာဖြစ်တဲ့လုပ်ငန်းတွေကိုဆောင်ရွက်နိုင်တယ်လူသားတွေကိုစိတ်ထဲမှာချမ်းသာကြောင့်လုပ်ငန်းတွေကိုဆောင်ရွက်နိုင်တယ်အဲ့ရမျိုးကျွမ်းကျင်တဲ့ဘာပုဂ္ဂိုလ်အထကုသလပုဂ္ဂိုလ်တွေပဲဤကောင်းမှုတွေကြောင့်ဖြစ်ရမှာလို့
Lune alonga ji muila raha, lure go duka bibu muila re lumio mapikong. Lulanga ji a gongjo bude boguri ve dapsia. Yasabia buena mulana go chila, no samyanshi. Bahuna wada adaya obezandi dadagada. Dadagada miasabia jengora miado di. Bahuna miaswa dadawa bahundo ye adaya josiwa de hidaya siwa pibo adwa dukaya chandabo adwa. Obezandi buen bola jare. Payashi goro miado di loka ye chute dale babarele boba la jara. Pridae, Paya goro miado bola da badwe. Loga ye kaunju dweta boba la ra. Lugat de yoga, poyi era, jobi, ejerewe, hore de yabwe.
Yawa beer or lamb made, Sharo, the beer of the Ku Shouchin, Shah, the Gaji, Cha Baba, no? Sharo Yazab Yanga Loga, a Jute Bubu, Pola de Le Pure Yazab Yanga Jump You Beer, Diva Dadu Mimu Kayad, Sesamanadu, Mimu Kayad, Erago Shimbaya. Yasa Viaja Maho Pulu Shempia Belulu Biomalere Tua Kathikata Degayi Boya Biamere Paya Buenlo Di Yau Jane Di Mema Neo Mimu Yare Lu Kamia Biojin the La Sora Duba Bioye Nyang Between Paya Buenla Lu Eri Ponyine Eri Bema Mimu Kanya De Lu Kamia Biojin the La Sora Nyane Tabi may be yare, do a mapi vene, Tabi mene lare. Tabi mene gado dadwale. Tabi may be yare. Yasa be yadam, mabwe, eri nayo. Hey, nayo magabu, don yagua, diva da ya apiva tele. Toba budale, mimu rave mola. No? Apiva tele, di doya. Mimu rame, payajong lo mimu genera. မပြောရဲဘူးပြောတော့ပြောခြင်းပုံပေါက်တယ်အဲ့ဒါဘုန်းကြီးကဗာပြောလဲဆိုကောင်းကင်ကမိုးတွေဖြုံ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 နဲ့ရွာချတာဟာကမာကြီးကိုဒုက္ခပေးဖို့မိုးရွာတာလားကဘာသူကဘာသားတွေချမ်းသာဖို့မိုးရွာတာလားမင်းအဲ့ဒါပြောဟာမိုးရွာတာလောကကြီးကောင်းဖို့ပေါ့ဗျာဒါပေမဲ့မိုးကြီးစီးသွားတဲ့အတွက်ကြောင့်မြေကြီးထဲမှာဘယ်ရွှဲစိတ်တွေတွန်းပိတ်လို့သေးတာရှိတယ်ခွမင်းအဲ့ဒါဗာပြောချက် ตาတော့မတန်းတယ်မူးတယ်မိုးကတော့ရွာမှာပဲအေးအဲ့ဒါပဲဒါဆိုဖေကထွက်သွားဖခင်ကတော့ပွင့်ရမှာပဲမိုးရွာလုံးလို့ပရိသေတွန်းပိတ်သေးတဲ့အတွဲကြောင့်မိုးမရပါနဲ့လို့တန်းထရင်တချမ်းတတ်တော်ကြီးအများကြီးဘာဖြစ်လဲသေးကုန်ကြရွာပါစေပရိသေတွန်းပိတ်သေးတာမတန်းနဲ့ဘုန်းကြီးတို့ပြိသေးနားလေပါပြောအဲ့ဒါပြောတာ Bahunamada Ataya Obezandi Dadagada Dadagada Miasab Yashingora Miedo, the Bahunam Yaswado, that doado yet Adaya Josie Valunga Obezandi went on Bobavi Laja Vire Edilo Edilo did the Nadi Miajibe Buddha Shinda went on Bora the Ludari Adre Doka Bibu Bora Mahobu Eraja Buddha go chinure, lu dang haleve, Lulaga jigo, duka bime, lumio, mapshetembu, hola Eraja bagudala pia mare, atta gudala be pshekaune, anata gudala mapshetembu. Dira boyo braidaji, they did hare, beni, dabago, boyiga, neneli, chombido, piopia. အာမြတ်စွာဘုရားရဲ့ပြိဋိဘံစံပြီးတဲ့နောက်နှစ်ပေါက်နှစ်ရာကြောကြောမှာနော်ဇူရီပန်လို့ခေါ်တဲ့အိန္ဒိယပြည်ကြီးအတွင်းပိုင်းရောအပြင်ဘက်တောင်ရောက်သေးတယ်အာနေဆက်သက်ပြီးအုပ်ချုပ်တဲ့မင်းကြီးပြိဋိဘံကြီးသိသေးတာပေါ့အကြောင်းလေးလေးဆောက်လိုက်တာဘယ်လောက်ဆောက်၈000လေးတော့တယ်လိုက်တဲ့ဘုရားလည်း ဘာမေကြီးဘုမသူမတည်တဲ့ဖရာသူမတည်ဘူးတဲ့ဖရာသူမဆောက်ဘူးတဲ့เจ้าခဲလို့ပြောခြင်းပြောအောင်သူထီမတင်ဘူးတဲ့ဖရာမရှိဘူးပေါ့နော်သေးတယ်ဓမ္မအာသောကဘလောက်လောက်ပလိုက်เจ้าဘောင်းဘလောက်သေးတယ်ပေါ့သေးတယ်ပေါ့အေးတကလံမေရနိဘုဒ္ဓဝါ ဒါတဝါကောတိသတံသူခိဘဂလံမေရနိဘုဒ္ဓဝါမြေကြီးတစ်ခုလုံးသူစားတယ်စာကိုရိုးရိုးလေးဘာသာပြန်ဘာစားတော်စားတယ်နော်ဒါကလံမေရနိဘုဒ္ဓဝါမြေကြီးတစ်ခုလုံးသူစားတယ်
โซญินาก็တော့ဇဘူရီပါရှိတဲ့မြေကြီးအလုံးကိုသူတယောက်တည်းအုပ်ချုပ်တယ်။ဘုန်းကြီးတို့ပြိတ္တာကြီးခေါ်နေကြအတိုင်းခေါ်သီရိဓမ္မသောကအသောကနော်ခေါ်နေကြအတိုင်းပြန်ခေါ်ကြည့်လိုက်သီရိဓမ္မသောကအသောကသီရိသိကျက်တည်းရှိတာဓမ္မမဲတရားနဲ့နေတဲ့သူနာမည်ရင်းကတော့အသောကဟုတ်လား အဲ့ဒီသီရိဓမ္မအသောကရဲ့ဘဝအကြောင်းကိုခုနကပြဿဗျာဟောတဲ့ဒေသနာနဲ့ဘုန်းကြီးကဩဘယ်လိုများဟန်ချက်ညီမလဲဆိုတာလေးကိုဘုန်းကြီးကကွန်ပရက်တစ်စတဒီလုပ်ကြည့်တာနာကလာမေရနေဘုဒ္ဓဝါမြေကြီးအကုန်စမ်းဆိုတဲ့ဒီဘက်ကိုယဉ်ကြီးကြီးဒီလိုပြောဇဘူရီပါတစ်ခုလုံးကိုသူအုပ်ဆိုးတယ်ဟုတ်လားဘယ်လိုလဲ ဇဘူရီပါတစ်ခုလုံးသူတယောက်တည်းအုပ်ဆိုးဓာတဝါကောတိသတံသူခိဓာတဝါကောတိသတံသူလှူသွားတာဂတိတရားထို့ရှားရှားလှူတာလေးပရိသတ်အသိနဲ့တာလေးပြောမယ်ဓမင်းစားကနေမစမ်းမီမစမ်းမီနေစဉ်နေစဉ်သူအလှူတသိန်းဖို့တသိန်းဖို့ပေးပြီးတော့လှူပြီးမှသူစား အဲ့ဒါလောက်အလှူရင်ရောအဲ့ဒါတွေအကုန်ပေါင်းလဲလို့ရှိရင်စာကရေးတဲ့မှတ်တမ်းကတော့ဒါတွေတော့များမယ်လို့ဘုန်းကြီးကတော့တင်းတယ်ဒါမှတ်တမ်းကတော့ဟိုရေးလို့ကောင်းအောင်ဆိုလို့ကောင်းအောင်ရေးထားဖို့ပေါ်တယ်ဒါတဝါကောတိသတံဂတိတရားသူလှူခဲ့ပြီးပြီဆိုတာဓမ္မမစားမီတသိန်းတသိန်းလှူတာအကုန်ပေါင်းရင်ဂတိတရားရှိအလှူဒါနအကြီးကြီးပဲ ရိဒိုင်သိထားတာတွေကတော့ဇေဒီပေါင်းဘလောက်ရှင်းသောလေးတောင်ကျောင်းတိုက်ပေါ့ကောင်းမှုတွေဘာကြောင့်ဒါလောက်ပြုတ်တယ်လဲဓာတဝါကောတိသတံသူခိအဲ့ဒီလောက်ကြီးကောင်းမှုတွေပြုပြီးတော့မှနောက်ဆုံးကြတော့ဘာဖြစ်လဲဆိုလို့ရှိရင်အတ္တမလကမတ္တသ အန်တိဧသရဒံကတောအတ္တမလကမတ္တသအန်တိဧသရဒံကတောအန်တိနောက်ဆုံးကြတော့မှအတ္တမလကမတ္တသဇီးပြူသည်တချမ်းမြကိုသာလျင်ဧသရဒံပိုင်ဆိုင်ခွင့်ရတော့တဲ့အဖြစ်သို့ကတောရောက်ရရှာတယ်နောက်ဆုံးခရီးရတာဒီမြေကြီးတကူလုံးငါပိုင်နေဆိုတော့ဒါဧကရိဘောရှေးကပြောတဲ့အတိုင်းပြောရ ဘာခေါ်လဲအေကရာဇာနော်သာသနာနှစ်218မှာအသောကသည်မင်းဖြစ်တူအောင်သူဟိစီလေးပြောသာသနာနှစ်ဘယ်လောက်218သူ့အဖေဘိန္ဒုသာရနာမည်ဆန်တယ်ဘိန္ဒုသာရကမိဖုရား100ရှိတယ်100နဲ့ရမဟုတ်ဘုရင်စဉ်းစားတယ်ဒါ rotation နဲ့ဒါဘယ်လိုသွားမလဲ တော်စိတ်ရှုပ်စရာကောင်းနော်။တော့လေးယောက်တမားတွေတောင်မှတော်တော်ကောင်းရှုပ်တာ။သူတရားကြီးတော့နေ။အဲ့တော့တရားကမွေးလိုက်တဲ့ကလေးတွေနော်။မင်းသမီးတွေခဏထားမင်းသားကြီးအလုံးတရားနဲ့တယောက်မွေး။တရားနဲ့တယောက်မွေးတော့တခုသောမိဖုရားကပြိတ္တာကြီးတန်းနှစ်ယောက်ဖွာထား။အဲ့ဒါဆိုလို့ရှိရင်အလုံးပြောလို့ရပါပြီ။ကိုယ်စက်နဲ့ကိုယောက်ကဝင်ခွဲ နှစ်ယောက်ကတော့ညီကိုအရင်နော်စိတ်စရသေးရုပ်နိဗ္ဗာန်သစ္စာလေးပါးခန္ဓာအရဏဒသစ္စာပြောရတာလွယ်တယ်ဗျာဆွေမျိုးဆက်တာတခါတခါသိက်ခဲ့ကိုရလွယ်အောင်ဒီလိုလေးဆက်တာဝင်ခွဲပါမလားမွေးတာညီကိုရင်းကအဖေကြီးနှစ်ယောက်စံပြီလဲဆိုရောမိမတို့ကငါးပါးကောက်ကင်ပြီးတော့စေသူကြီးဖမ်းချုပ်ပြီဟေ့ဒီစီနာငါသိနေ စေသူကြီးဖမ်းထားတဲ့ထောက်ထားတဲ့စေသူကြီးကလည်းမင်တရားသစ္စာခံပါတယ်ဆိုတော့စေသူကြီးကိုဖမ်းထိန်လိုက်ပြီလဲဆိုတော့စေတကြီးတခုလုံးကသူ့လည်းအောက်ရောက်တာရှေးကအာနာသိန်းဘုံကအဲ့လိုသွားတယ်အဲ့တော့ဘာဖြစ်ကုန်လဲဆိုရင်ညူကဝန်းကွယ်90ကိုယောက်ကလက်မဲ့ဒီအကုန်ဖြစ်90ကိုယောက်လက်မဲ့ဖြစ်သွားတဲ့ကောင်တွေစိတ်မချရဘူးဒီကောင်တွေအကုန်ဖမ်း
Adoga Ludwara. Yaruada Diri Damarine Bionira, no? Now bang a era di Go there, go fa. Pabi Babi Balomle, a go that be Adoka. Now chow the mime. Edel up. You go wing web on Balago that. That's most of my goose that go yoga, Babio Malay, Dibian you. Chandan, yes, set that mini, Delopio Mapo. No? Erago Balilo Core, Sanda Boca, Cogilai? Oh, that other Dibini diga, my diesel, and she be that. Most of my goose that go yoga, the carre, Nakan, you are laying me the Duya Joya, my Timpura, Sanda Boca, Sanda Boca. Barele Chandan Yesete Adoka Delubio Ero Eri Zalangu, Brida, Loyenli Dwala. Twebire Golo Yombido Via Share, Mosoma, Minami Goze, Goyo Tema, De Yau, the Minamia, Goenine, Bema Dwam Widele, Soro Sandala, Yuama Dwam Wid. Era menda mendui bemamuia. Oh, chausia kauni, no? Pawa kribin. Ana bawa kalau membawi surat kajara di mendui mendariha, no? Shwipalim bawa be, shwitalondo bawa be, shwipake bawa be, muibu kauna. Tapi me biya bawa re bawa jaro. Sandala juaga siapa bawa tuan muia syari. Hello, pi. Era dulunya background li teku, di ni alih mac kenali di story li ko ya dah biro, dulunya background li ko pianciak. Era main dah dayau di sandala yuah mac benejam widale suro, dalihah acang si, no? Acang apa lelu suro? Poyo korama miasa biar mac buen mima bere, ni ko dayau do diire. Yang ye yang yui tem wujud, dah story li. Baba le? Eh, yang ye yang yui tem wujud, ni kau tahu ya? Eh, di angin song li ka? Ingan di Thai, seingan di yang ye yang, aku lana aku jika doa doa biro biapfo. Yang ini saya time biru, yang ini yang ni dah mabe, yang ini saya cegu, bisinga Buddha dapat sangan cuat. Ha, bisinga Buddha ini dapat buat jilat itu semua sih, sonda sih mama yang biru, yang ini ni engkau lega, oh siapa yang ini melawan lekam malah, lekam mana, sonda ini lontar me. Jadi sebenarnya selina isalu ya, ada tapi dia jadi lawan. Lawan lawan ini bisinga Buddha itu, mana itu puh puh itu, jinjur itu dariaga agam agam de lari dua. Jadi lawan, tuncan ini jadi gudega jadi macam ni. Tapi biar, jadi sura khabir sura nenek mountain, no? Mountain dalam sel lawan babi le, siangca. Era lu dana biasa ni niama beritai. Era lu mau mau cubiu. Nau kelu dalam biar mana, babiar mana? Asyambe, no? Era lu biu lain dia cuci sujau dua le sudau naku. Hari seburi pama mi awle anazet dek. Kau ngele anazet dek. Mau dek dua jauh kau ngema anazet dia. Mi aku si cah dua le dua jauh lebe. Mi jire le anazet dia. Erlo anazet deh tebjet deh bayang dama disuburi bama siapa loi piakong deh ngaiso sudah. Bisa bau dah cua doa. Biar ika eri ni drok kong doa eri ni tu bar. Doa aku ini yang piak lah piak follow piak ini ya ke ham tu. Hanya ni piak ini kong doa bi belo bil. Ah bisa bau dah cua la lu solam. Tapi bawa orang lelau lelai, siang orang lelau lelai, awal si jah orang lelau lelai. Ah,
Eddie long like the Biagi long the Gudo, a cool Niago, Yili, and Mia Biba, the Bia, Dadu, the Kojaba, Dadu, Dadu, Kodir, Davi met Babian Biole, Lusuda, Tayoga, Bio, Eddie, Guruakwa, the big Shandong, long that down, Judala, Jude, Tazo do let it, then any Biagi, Su, Champi, Chango, Mapoqua, Madibu, Edda, the Jodo, a Shambe, long tail. Talauda Bebe says that Lugane Guru maintain Arahan, Arahan, Bezika Buddha, Mahonan, Sandala, Tengang Willara, Pime, Duragang, Dilupiore, no? Sandala, Tengang Willara, Pima Boka, Piocha, Eri Lubiolaida, Teya, now the Yagada Bajole, now the Kalaye. Eri Goro Chini Chong can be let it be charai. Dilole Biore. No? Yo Abadu Dada, Narada, Dodada, Bodada, and Neganada. Maybe my daddy Bogori, Dilubia, my Jeha. No? God beget the God. Bad beget the get. Magang Muye, Magang Joha, Malave, Maneva. Kamuye, Gangjo Leve, Lama Wabe. Era belena bichala he so like that. Ya kounde di dirilega nanga digo joma diwana bija di da men doa pire belenega jonli di dilima bayim pire. Ah, don sandari kwa sandala di dinga bala jara ni ma bo. So re ya kounde gara bunega sandala ya ma doa muire menda. No? Mao on Shan on Long Beetle, Zaburi Bama, Anagu, Shambe Yamayazi, Sure, Yagon de Garo, Kubiore, Diridama, Adoga, Pila, that background story, Savings Asia account, no? We bet Hudi, Shamashi again, Piali, Damu, Macon Jobje, now bowl like that, Lugo, Pieka, Kubiet, that's why, Ilu, you are when? Damada ayo bama no mu kamyo cho myo si sai myo ga to myo ala macha du pi kha cho thi do ba ji men pyo ma mai do lo maga re wa min ji do de khan ni do tu da ji ma twa he nga da ka mu pyu no Chore, say, go, say, Chodi yard, car and music, say, and not Chodi Mimionero. Say pura, Mambolude. Gudo music, say pura, Manya, no? Women who the Jamaji gave Yali Dam, you Magong Jobian. Come your chum, your say, say, Buga, Tobu, Alamacha, Dubi, Kajo Dido, Laji, maybe you Mabai Dolo. Lugo, the Yam, Macho, Chande. Lunan Kaisa, Joe Malabu, Lunan Malisra, yes, alone, I live. Nara Mara Chandasia, Tro County, Lunan, be that you barele. Lunan, sir, are you an answer? Is a galoshi de Mola, Mamara Due Biore, are you Nagabare? Are you a nun? No? And a Lu, you Lunan, ye, aloha. Lunan Gaysa, Jo Malabu, Nia Ma Mio, Bamiole, Gamma Nia Ma, the law of nature, no? Erago, Balawa, the good power, and I see the Bogo, where busy, Eruzago, combat Lulu Miao, Yongyan Lan Lu Miao, Nia Ma Mio Ganga Sodi, Pijo Naba, Pieta Nyaga. Payado, ma, maloyabu, payado, shanglu, mayada, adokalu, igridi, beba, shanglu yamale. No? And a background story, yababi. Yako, then you don't know ya. Ma on shan on lugeti, angazo, yilega, the ridama adoka. Now the guy lie, any good or the genie johnson, belete, bit loop, you're like that. Yako, then the yoga, bayoga. Belere, Yilegama, John Lee, the Ojoma, Bayam Pit.
Yagara Babyol. Sandala reading and balara ni mabo. Yolide. A good yagara, bayao dole. Sandala yua, twa mwere. Eri Zalango choyin, sandala yua. Nyome a mwere di mendaha. Now no, ni joda, tamani, so da dube. Hola? Longer than water when you go rebola. Nijora Damani, ne, Adogane, Longer Boga Barele, Nigo Dore. Myanmar Bawa Mara, do a evening mula. Do Nido de Yauye, va. Namador de Yauye, va. Oh, Eddie Nijora Damani, ye, de Yane, Santa Doka, the Papiera, Damadoka Piera. Neither the Nijora Damaniga, Shinano, Bob, Sankan Yap Adoka, Meniaka, and Namega, the Adoka Namega or Barele Sorrow less, so in Yengene, Namero de Kam Dame Sorrow Fuji, Doga Bibe Banya Doga Bini lesser a dick. You go bomb love with that Bibile Era Yap Dick. The Lao Chije, Luda Mujigo, Pian Tui, Tui Biro, same era, the check. Nicaro Nam Yubio or Namalone Nangu Menari, Dalai Bime, Menemidi, Lotware Hola Lotware, Menemidi, Gardenia, Mat, Menali, Menemili, Tam Wija Oma Eri Dalidi Ayue Yaula Luci, Luzu Biro, Dolan, Kayaji, Sura Shani. Era jang lebe adoka ga babi ara le doka shuenan doji le ma doka abir nare ga badai doka badai doka ga adoka ga balen lo suro badai doka balen lo suro tu aphe bindu tara ga buddha bada mahuke ha tu me bindu tara di jing ko kwe Go down low, a woman see the decadron ponyidi, go where, Jenko. And a junction down leader, Zirishan down leader, Santa G. Beetle. A long thana, I be the Bianjilo, Tenno, Tenziave, Dabu, and now bring a duba go where I get. Jen go where I get. And I do Bian Peter, Jenjaro, Jen pony, chow tongue, need a nando, my son, you are that pay away. เจ้าบ่งนี้ฤาบ่งนี้เวทเลยสุดในเรื่องว่าสมัยโมเสสนครมวยโมเสสบาจาซะที่อกลงရှင်းเนี่ยไม่ยึดแต่แต่ว่าอวมโมเป็นเนี่ยโกดลงนี่แหละนอกตะบันป้องละเนี่ยโมเสสจินสวยนครมวยสะบันมวยเบดอมมาไม่ยึดหรอกบ่าวชินน่ะบ่าวชินจินเนี่ยฉีดีได้ถ้ายีแล้วไม่ชูจักยีชูยินบาเพิ่นเลยอภัตเนี่ยฤายีแล้วมาปูป่าเลยนี่ปูเลยฤาตีกุมมาซุโลยีไม่ชูอ่ะบุฤาเจ้ นอกซออ้ายตาแต่บี้ดอมมายีไม่เสบปูฤตีมาซุโลเลยเอ้อล่ะจังอซ้อนหยอกเดอัจฉินซุโลเอ้อล่ะမျိုးเนาะทีละเอริลิจีพ่อนี้6ตองกะนั้นดอเรมานี่ได้ซ้อนซาจั่วเอ้อล่ะจีบี้ดอตูกะญัญชีฤเมนตะบาซุโลเนาะดาริกะเนตาระไม่ชีฤบาตายีข้องส่องนี่เวดาร่อตูน่ะแหละ เอออ้าวๆอีๆอเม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 อเ
Shambhika Sobari Diamond. And she only don't know the many Bali Lukoya of Maharaja. Bale? Any Maharaja go take Tapshan need a linicha. A conshimbid Maharaja, dear woman, Jamakun Tapi. So was on Dengwejiga, Adogaye, the Maima, Shiri, Kalinga, Taikwe. Kalinga, Taikwe, the Digini, Ori, that Pine, Hashiroga, Kalinga, Taik. Kalinga Mingo take it, take work, I do think she beat a thing. Any Kalinga Dainimachi, the midi, them alone, who mew beat, beauty alone, nini.
เสบวยปีไดมีซอบิรอลันทุกะปีรอตุปาตลิปุบเปียนรอลัมมัตตะมาโอ้ฉิเป็ดเล็บเป็ดนะยั่วเป็ดเมสิกันดันยาเนี่ยลูกฤตงลงไปเลยตะลั้นโลใส่เสียซะอนิจจายุจิตุจิอ่ะเอริรอมาตอบีลอกะจีก็งาดีดอดะเมล้งเน่รอมะจีรอบูเด้บาแลปริไดနောက်တစ်မျိုးပြောမယ်မုံတီသောမျက်လုံးနဲ့လူသားတွေကိုငါမကြည့်တော့ဘူးဘာမျက်လုံးနဲ့ကြည့်တော့မလဲဆိုလို့ရှိရင်ချစ်သောမျက်လုံးနဲ့ပဲငါကြည့်တော့မယ်သူကသူစိတ်ပြောင်းသွားတာအဲ့ဒါကြောင့်သူ့ကိုခေါ်တယ်ပီယဒတိဒီလိုလဲနာမည်ရဒီတော့မှာပါတလိဘုတ်ပြန်ပြိုင်မဲ့မဟာရာဇာတွေလဲ ကုန်သွားပြီသူကပြိုင်မယ်လို့ထင်ရတဲ့ညီအကိုဝန်းခွဲပေါင်းဘလောက်60ကိုရောက်လဲတတ်ပြီးပြီဒီတော့မှစိတ်ချရလောက်ပြီးဆိုပြီးတော့မှဘိတ်သိသွန်းပြီးတော့ဘယင်တက်လောက်တာဒါပေမဲ့ဓာရီကိုပြန်ပြန်ပြီးတော့အမှတ်ရသူစိတ်ထဲမှာမအေးဘူးညီကိုတွေတတ်ခဲ့တာမင်းသမီးတွေကပြန်တော်လမ်းမလားပြီးတော့မဟာရာဇာပေါင်း 6000 လေးပုံကြီးတွေ6000နေတိုင်းကျွေးနေရတာအဲ့ဒါတွေစဉ်းစားစဉ်းစားပြီးတော့ရင်ထဲမှာဘယ်လိုနေမလဲမအေးချမ်းနာမည်မှာအသောကဆိုပေမဲ့တကယ်စိတ်သေးကတော့ဘာဖြစ်လဲသောကအပြည့်ဖြစ်အဲ့လိုသောကအပြည့်နဲ့နေနေတဲ့မင်းတရားဘုန်းကြီးကပြောထားတယ်ရွှေတန်းတော်ရှိကိုကိုယ်ရင်ကလေးတူကိုယ်ရင်ကလေးဘာလို့လဲစွမ်းခံချွားတယ် เจรวงก็รอนิโจดะตามณีวุฒุธรรมอ้องลันสรากูบ่อยู่ชื่อမျိုးတော့มาฮ้อပြီးသားအဲ့ဒါကိုယ်ရင်လေးကြည့်ခိုးဘက်ကဂျင်း6000ကလည်းနန်းတော်ဝင်းမြင်ကွင်းကနှစ်မျိုးเนาะသိချမ်းနာကိုယ်ရင်လေးကတပါးတည်းပြီးမဲ့ဘယ်လိုဖြစ်နေငြိမ်ပြီးတော့ငြိမ်ချမ်းခိုးဘက်ကဂျင်းက6000ကြီးဖြစ်ပြီးမဲ့ဘယ်လိုဖြစ်နေရုပ်ရုပ်ရဲ့ရဲ့เนาะ မင်္ဂလာသုံးပါအားလုံးသိတဲ့စကားတစ်လုံးရှိတယ်ဝိနယောစသုသိခိတောเนาะဝဲထရိန်အင်ဒစ်စစ်ပလင်ဒါကိုယ်ရင်ကလေးဝဲထရိန်မဖြစ်တာကဘာသူလဲဆိုရင်ဂျင်း6000နှစ်ခုရဲ့မြင်ကွင်းကပြိတ္တာကြီးခံစားချက်ဘယ်လိုနေအယံလောကသန္တိဝါသော ဝေခေတာစေတောပန္တမိကသတိသောလောကကြီးကတလှုပ်လှုပ်ရုပ်ရုပ်ရဲ့ရဲ့ဖြစ်နေတယ်သမင်ကိုမုတ်ဆိုးလိုက်သလိုပဲကောသလသုံးသတ်တာပြိဿယလောကကြီးဘယ်လိုဖြစ်လှုပ်ချောက်ချားနေတယ်ဘာနဲ့တူလဲသမင်ကိုမုတ်ဆိုးလိုက်သလိုပဲတိုက်ဆိုင်ရင်မတတ်နိုင်ဘူးเนาะ အယံလောကသန္တိဝါသောဗန္တမိကသတိသောလောကကြီးတကူလုံးတုံလုံးချောက်ချားနေတဲ့သမီးကိုမုတ်ဆိုးတွေလိုက်နေကြသလိုပဲတခုနောက်တခုကျတော့ဟိုကိုယ်ရင်လေးကြည့်လိုက်တော့ဘယ်နဲ့ဖြစ်အယံပဏ္ဍတာရကောသန္တိန်တေယောသန္တမနာသောဟောဒီကိုယ်ရင်လေးကတော့ငြိမ့်ချမ်းသောအိန္ဒြေရှိတယ် ငြိမ်းချမ်းတဲ့စိတ်ဓာတ်ရှိမှပဲနှစ်ခုသူသုံးသက်ကြည့်အဲ့တော့မှဟဲအမတ်တွေဟိုကိုရင်ပင့်ငယ်တောင်းပြောကိုရင်နန်းတော်ရဲ့ရောက်ကိုတော့ခင်းထားတဲ့နေရာတွေအများကြီးပဲတော်မဲနေရာကြည့်ထိုင်အဲ့ဒီအချိန်ဒီဘယင်ကြီးစိတ်ဟာဘလို့နေလဲခံမှန်းကြည့်လိုက်နော်ကိုရင်တော်မဲနေရာကြည့်ထိုင် ကိုရင်လို့ပြောတော်သိတာဟေးကောင်မင်းတော်မင်းနေရာကြည့်ထိုင်ဆိုရင်ဒုက္ခတချို့ကအဲ့လိုလိုပြောတာယဟန်တန်ကောင်လည်းဟေးကောင်နေပါလိမ့်လို့တဲ့ကောင်ရှိသေးတယ်နော်တော်မင်းနေရာကြည့်ထိုင်ဆိုတော့ကိုရင်ကကြည့်တယ်ငါနဲ့တော်တာပဲနေရာလဲကော်စောဘောမထိုင်ဘူးကျမ်းဘောမထိုင်ဘူးကလထိုင်ဘောမထိုင်ဘူးကိုရင်ကလည်းပဲမင်းသားပဲမဟုတ်လားယဟန်တာဘယ်တက်ထိုင်ဘယင်ထိုင်နဲ့သီဟာသနာပြင်ဘောကိုရင်တက်
ဟာငါဆုံးမမဲ့ကိုတော်ပဲငါနိုင်မဲ့ကိုတော်တော့ရောက်ပြီဆိုတော့ပါအဲ့ဒီမှာနဘူးကြဒူးကြတဒေါင်ကြဘယ်နှခုကြသွားဟမ်သုံးခုသမားတွေငါးခုသမားတွေနှစ်ချမ်းခွဲရလိမ့်ဒူးကြဒေါင်ကြနဘူးကြဘယ်နှခုကြ သုံးခုတည်းကြရဲဆိုရင်အဲ့ဒီလူကလက်တစ်ဖက်ချီတစ်ဖက်မပါတာဗျငါးခုကြာမှာဗောဗျနော်ဒါတော့သူတို့အိပ်ပြောတယ်ကိုနှိုးကြည့်ကျေးဇူးတင်ပါတယ်အလုံးနှိုးသွားတယ်အဲ့တော့ဓမ္မသနာပလင်ဗောမဟုတ်ဘူးသီဟာသနာပလင်ဗောကကိုရင်ကအာသောကကိုဟော တလုံးတည်းပဲအပမတောအမတံပဒံဆိုလိုက်အပမတောအမတံပဒံပြန်ဆို Mindfulness is a way to deathless ဒါတလုံးတတိကောင်းကောင်းနေတဲ့မင်းသိမှာမဟုတ်ဘူးတတိကောင်းကောင်းနေနေမင်းသိမှာမဟုတ်ဘူးဒါပြောလိုက်နောက်တလုံး Pamado misu no badan along yo. Pamado misu no badan. Heedlessness is a way to death. That di lo yin thibi. Nalau nebe. That di den ni. Madhivu. That di lo yin. Thibu da bientha. Ko yin al saumani da. စဘောရိဘာတခုလုံးမှာမင်းမောင်းရှေ့တောင်လေးတောင်ကိုလည်းတတ်ပြီးပြီနော်ညီကိုပေါင်းဘယ်လောက်လဲကိုယ်စက်ကိုယောက်လည်းတတ်ပြီးပြီအဲ့ဒီမင်းကိုနော်ကိုရင်လေးကဘာပြောနေလဲတတိနဲ့နေရင်မသေးဘူးတတိလို့ရင်တော့မင်းသေးပြီအပမတောအမတံပဒံပမတောမစ္စုနောပဒံအပမတောတတိနဲ့နေခြင်းသည်အမတံပဒံမသေးရမှနိဗ္ဗာန်ကိုသွားတဲ့လမ်းပဲ ပမာဒသတိလက်လို့ဖြစ်ကြမယ်ဆိုရင်တော့မစ္စုနောပဏံသေလံကိုရှောင်နေကြတဲ့လူတွေပဲအပမာဒနာမိယံဒီသတိကောင်းတဲ့ပုဂ္ဂိုလ်တွေမသေးကြဘူးယေပမတ္တယထာမတ္တသတိလက်လို့ဖြစ်ရင်တော့အသက်ရှင်ပေမယ်လို့လူသေးနဲ့တူတယ်ဒါသမတို့ဇာဤမသမိဓမ္မဝိနည်းတရားသဖြင့်ဆောဆုံးမှတဲ့ဒီပရားရှင်သာသနာတော်မှာ အပမတေနအပမတာဆိုတဲ့တတိတရားလက်ခံထားပြီးတော့သဗ္ဗဂိဉ္စာနီအလုံးစုံသောကိစ္စမှန်သမျှတွေကိုသံပါရိထသဗ္ဗတေယထကိုစီကိုစီပြည့်စုံအောင်အားထုတ်တော်မူကြကုန်ရသည်အဲဒီကိုယ်ရည်နေကြတာသူတူတော်ကလေးရဲ့ အပမဒတရားနာပြီးမှအသောကကဗုဒ္ဓံသရဏံဂိသံမိစလုထပါဗျာအဲ့တော့ခေတ်လို့ပြောရင်အဲ့ဒီတော့မှသူပါဖြစ်ဗုဒ္ဓဘာသာဖြစ်တယ်ချိန်ဘာသာမှဗုဒ္ဓဘာသာသို့ကိုရင်လေးရဲ့ဗတရားနဲ့ပြောင်းအပမဒတရားနဲ့ပြောင်းနေအဲ့ဒါကြောင့်စန္ဒသောကကနေပြီးတော့ဓမ္မသောကကဒီအပမဒတရားနဲ့ तू फिर तो अरे ना दी भी तारे को बोली रो कमियामिया चौपियो तो आम अरे रो मा कोई इंगोली चिंजोलनो लो कोई सियाब दूले कोई इंगो बीड़ का दो मो बदू दें बेदले यहाँ बदू शेदा मरे बदू वो बेदले तमाशरिया सियारे मेरे उबेजे सियारे मेरे अरे रो मा दमादोका ဖြစ်လာတဲ့ဒီစန္ဒသောကကကိုရင်တရားကောင်းလို့အဲ့ဒီတရားအတွက်ဆွမ်းရှိအုပ်လှူပါတယ်လှူလိုက်ဆွမ်းပင်အုပ်ဒကာရမင်းကြီးကမစားသေးဘူးငါဥပ္ပေစေလှူမယ်လှူပါရနောက်တဲ့ရှင်အုပ်ကိုတော့တွေ့လှူအောင်မယ် ဒါရမင်းကြီးနောက်ရှိအောင်လေမစားသေးဘူးဓမ္မသရိယာစာကြဘုန်းကြီးလူလိုက်မယ်အဲ့ဒါဆိုလို့ရှိရင်နောက်ထပ်ရှိအောင်လူအောင်မယ်နောက်ရှိအောင်ငါမစားသေးဘူးသံဃာလူမယ်
ပဲနဲ့ကျိန်လူပြီးလဲဥပိ္ပဇေရှေ့အောင်စာကြဘုန်းကြီးတွေရှေ့အောင်ဤတော့တန်ခါရှေ့အောင်အဲ့ဒါကိုရင်ကဘယင်ကိုသင်တန်းပေးနေသာသနာတော်ကိုတကယ်ပြုစုထောက်ပံ့မယ်ဆိုရင်ဒီလိုလို့ရွှေလီကျောင်းတကကြီးနော်အေးတပွဲတည်းနဲ့ဆုံးပဲနဲ့အုပ်ဖြစ်နေပြီလဲကွာအဲရှေ့သုံးနေ 24 ဥလူပြည့်နေရေကိုတော့အတွက်နောက်တာ6ဥလူအောင်မယ်ဆိုကိုရင်ကိုထလူတာ6ဥဆွမ်းမယ်နဲ့အုပ်ရအစဉ်ပြေးတာတပွဲတည်းနဲ့32ဥရနော်ဘာတရားလဲဗျာအပမတောအမတံပတံပမတောမေစုနောပဒံအပမတနမိယန္တိယေပမတယထာမတာဆုံး32ဥရတယ်တရား ဆန္ဒသောကလည်းဘာဖြစ်သွားဓမ္မသောကဖြစ်သွားအဲ့ဒီတော့မှရွှေနန်းတော်တွေကိုဒီကနေ့ကစဂျင်းနေမလာနဲ့ဂျင်းနေအတွက်ရွှေနန်းတော်ကြီးဒီတကားပိတ်သွားကိုရင်ကမနေ့ပြင်ကကြာတော့ရွှေနန်းတော်က36ပင့်သွားတယ်ဆုံးက36လှူထားတာကိုတပည့်ခါကြာတော့60လေးပါသိပိသားတွေတိုးတာတိုးလိုက်တော့နောက်ဆုံးကိုရင်ကပင့်ပင့်သွားတာရွှေနန်းတော်ကို တန်ခါ6000ဝင်သွားပြီဘယ်လောက်ဖြစ်ပြီလဲဂျင်းနေဘယင်းပွဲတော်အုပ်ဆိုင်ရသေးလားဆိုင်ရပါဘူးအဲ့ဒီတော့မှဂျင်းနေကကောင်းရိပ်ပြီးတော့သင်္ကန်းရှာကိုယ့်အကူဝိတ်ပြီးတော့ရဟန်းရောင်ဆောင်ပြီးတော့တန်ခါတွေတည်းရောသွားတယ်အဲ့ဒီမှာရှုပ်သွားနော်အဲ့လိုဖြစ်သွားဂျင်းနေကကိုယ့်အကူကောင်းရိပ်မိုးစိမွေးတွေရိပ်ပါတယ်ရေသင်္ကန်းဝတ်တိုးတော့ဘယင်းပွဲတော်အုပ်ဆိုင်အောင်ဒီလိုကြံမှာပ
ตุ๋ยย่อหนีไปสรอะไรบ่ตีตั๋วตุ๋ยย่อแท้ไล่ตั๋วบ่ตีบ่ย่อတော့ย่อตั๋วเนาะเอ้อมาโกราชิเมียเด็กก็ตื่นแน่ตั๋วพี่တော့กำวาพัดเมย์สรเองแลโคเบ้ก็ตุ๋ยอ่ะอนาคตดีกองเซ็งช้าบ่กว่าดีกองเนี่ยสุดุดาลุบๆบ่ผิดบ่อกงลงเซ็งไม่ช้าได้อณีท่าหยอกกาจีกังก็เลยส่องลุบ่ผิด ကမွာလေးဖတ်လို့မဖြစ်အနားမှာအကုန်လုံးတူတွေကဝိုင်းနေတော့เนาะအဲ့တော့မှာသာဃာတော်ရှင်မြတ်တွေရဲ့အကြောင်းတဲ့ဒီထဲမှာတိတ်နေထဲမှာကာကြီးကံငယ်ဆောင်းနာတွေကမွာဖတ်တာတွေဥပုပ်ပြူတာတွေပွားရနာပြူတာတွေအကုန်တိတ်ကုန်တယ်ဘာမှမရှိဘူးအတူတွေရောနေတော့တကယ်သံဃာစီတွေကစိတ်ဆင်းရဲလို့မလောက်ကြဘူးအဲ့ဒီတော့အသောကမင်းကဘာလုပ်လဲအဲ့ဒီမှာလာမှာ အဘကမင်းကမလုပ်လဲဆိုတာဟေ့ဟိုတော့ကတော့ရှေးကခေါ်တာကတော့မဟာဒံဝံပါညာဒီလိုခေါ်တယ်တင်ကလေးခေတ်ဆိုရင်သာသနာရေးဝင်ကြီးပေါ့နော်ဟေ့မဟာဒံဝံလာစမ်းသံဃာတော်ရှင်မဲတွေနေရာထင်ရတယ်ဘယ်လိုလဲပစ္စည်းလေးပါချမ်းသာရဲ့လားနေရာထင်ရတာဆင်းမြေကြရဲ့လားဘင်းပြောစားအာကျောင်းတဲ့ဒီထဲမှာကိုရော်ရီယာလေးတင်ထဲမှာဥပုပ်ပြူတာဒီပွားရတာပြူတာဒီမရှိဘူး အကုန်လုံးတိတ်ဆိတ်နေတာပဲ။ဟာယဟန်ဆိုလို့ရှိရင်ဥပုပ်ပြုပွားရနာပြုလောကမှာပေါ်กว่าဒီဘုန်းကြီးတွေဘာကြောင့်သိမတက်တာလဲ။ကမောဘာကြောင့်ဥပုပ်ပွားရနာမလုပ်ကြတာလဲ။မသိဘူး။ဘာတောင်းဝန်သာလုပ်နေတဲ့သူကလည်းပဲနားမလဲ။အဲ့တော့ဘယင်ကအမိတ်ပေးလိုက်တယ်။ဟေ့သွား။အဲ့ဒီဘုန်းကြီးတွေအကုန်လုံးနာပြီနေတိုင်းလာခွင့်နေတိုင်းဘာလို့ရမလဲ။ဥပုပ်ပြုရပဲ။ဘယင်အမိတ်ပေးတ
Amen, no, Lobian. Tabuni, the Uber view, Warren Abu, Binia, maybe. Other Eddie, my damn, John, they went up. Binia, the John, a South Tabby, Binia, South, the John, Ma, Adoka Rama. Vale? Adoka, young John. No, Kilo, so he was in John Paul. Tai Uber view, Bunyi, Binia, made up. Tabuni, I'm lonely and wounded. Don't have a genie yoni, they don't belong to him. So, Roma Eddie Amaga took up shit. Ubo, you are low life, being a amigo, a boy and leave it, no? Eddie Ubo, you are a pillow, loya, Melissa, a thee, say good, D, one G, D, being old, Yamamu.
Era Bamchilo Mamidale Sura Dagadama Pyotari Da Amisa Raza na Badi Bosi don Awi Bahando Da Amisa do Ami Bekayade Amadi Raza na Mini go Bosi don Badi Bosi don Pyamibo Yam Awi Bahando Mawamaye Pyede Adwaja Tiamaga di Bayengo Bello Loya Mesre, a physic, a mate, Lanyo Jego, Bamalo Yebule, Mame Yebu, the Chowlaya, the Pichin, no? Edo Igre Mini Nangama, Eddie Chowniara Guga, Edda, Duga Idemuwe.